အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ကျွန်တော် freelancer တွေနိုင်နဲ့အမျှဝင်ငွေရရတယ်ဆိုတာဘာကိုလဲဆိုတာပြောချင်တယ်ကျွန်တော်တို့အဓိကအဖြစ်တော့ Upwork မှာပဲအလုပ်များတာဖြစ်တဲ့အတွက် Upwork နဲ့ပတ်သက်တဲ့ဟာလေးနှစ်ခုလောက်ပြချင် Upwork မှာပဲဖြစ်ဖြစ် freelancer.com လို့မှာပဲဖြစ်ဖြစ်ပေါ့နော် freelance website တွေမှာကျွန်တော်တို့က client နဲ့သဘောတူညီမှုရသွားပြီးအလုပ်တစ်ခုကို contract ချုပ်ပြီးဆိုပါတော့ hourly project တစ်ခုချုပ်ပြီးဆိုပါလို့နော်ချုပ်ပြီးပြီလို့သဘောထားလိုက်ပြနော်အဲ့တော့ချုပ်ပြီးပြီဆိုရင်ကျွန်တော်တို့ရဲ့အဲ့ဒီ contract တွေကိုဘယ်မှာသွားကြည့်လို့ရလဲဆိုရင်ဒီ My Jobs ရဲ့ all contracts မှာသွားကြည့်လို့ရတယ်ဒါမှမဟုတ်လည်းဒီ report base ရဲ့ overview မှာသွားကြည့်လို့ရတယ်all contracts မှာဆိုလို့ရှိရင်ကျွန်တော်တို့ fixed price တွေရော hourly တွေရောကျွန်တော်တို့မြင်တွေ့ရတာပေါ့နော်ဆိုတော့ကျွန်တော်ကတော့ hourly project ကိုပြမှာဖြစ်တဲ့အတွက်အမြင်ဆုံးသွားကြည့်တာတော့ကျွန်တော် report base ကနေကျွန်တော်တို့ overview ကိုသွားလိုက်ရင်ပုံမြန်တယ်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ hourly project contract တွေထိတ်ဆုံးမှာပြထားတယ်ဘယ် rate နဲ့သဘောတူညီထားလဲဆိုတာလေးတွေပြထားမယ်ပြီးရင်ဘယ်လောက်ဝင်လဲဆိုတာပြမယ်ဒီ page ကမြန်တယ်ဗျာကျွန်တော်ခင်ဗျားတို့ပြရတယ်ဟို contract ကကျွန်တော်ရဲ့ contract တွေအကုန်လုံးပြနေရမှာဆိုတော့ဒါ hourly project လောလောဆယ်ကျွန်တော်မှာ၄ခုရှိတယ်ပေါ့နော်အဲ့မှာကျွန်တော်ပထမဆုံး hourly project ကနေငွေဘယ်လိုဝင်တယ်လဲဆိုတာကိုကျွန်တော်တို့လုပ်လို့ရတယ်နှစ်နည်းနဲ့ဝင်ငွေရနိုင်တယ်အခုကဘာလို့လဲဆိုတော့ကျွန်တော်တို့ဒီ Upwork ရဲ့ application ရှိတယ် login လုပ်ထားရတယ်ပေါ့နော်ကျွန်တော်တို့အဲ့ဒါမှဒီမှာရှိတဲ့ hourly project တွေကကျွန်တော်တို့ဒီ application မှာရှိတဲ့ application မှာအားလုံးပေါ်နေတာ hourly project အကုန်လုံးပေါ်နေတာဒီမှာကြည့်လိုက်နော်ဒီမှာဆိုကျွန်တော်ဒီဘက်မှာဘာမှဒီအလုံးနဲ့ပတ်သက်ပြီးတော့ login လုပ်မထားဘူးနော် login လုပ်မထားဘူးဒီကျွန်တော်ဒီမှာကြည့်လိုက်မယ်ဒီ Tajimili ရဲ့translators interpreters needed ဆိုတဲ့ဒီ contract ပေါ့နော်အဲ့ဒီ contract ကဒီမှာပေါ်ပြီးသားနော်ပေါ်ပြီးသားအဲ့တော့ဒီအပတ်မှာကျွန်တော် login လုပ်မထားဘူးlogin လုပ်ထားတဲ့အတွက်ဘယ်နိုင်မှအလုံးမလုပ်ရသေးတဲ့အတွက်ကျွန်တော်ဝင်ငွေမရသေးဘူးကျွန်တော်တို့ဒီ contract ဒီကျွန်တော်တို့ translation ဖြစ်တယ်ပေါ့ translation interpretation ဖြစ်တဲ့အတွက် interpretation ဖြစ်တဲ့အတွက်ကျွန်တော်ကဒီ translation ဒီအလုံးနဲ့ပတ်သက်တဲ့ translation ရှိလာတဲ့အခါမှာကျွန်တော်ဒါလေးကို on ပေးလိုက်ရုံပဲဒီဟာလေးကို on ပေးလိုက်ရုံအဲ့တော့ကျွန်တော်နမူနာပြမယ်ကျွန်တော်နေဒီ document လေးကိုဘာသာပြန်မယ်ထားပါတော့เนาะကျွန်တော်ဒါနမူနာပေါ့เนาะနမူနာဆိုပေမဲ့ဒီအလုပ်ရဲ့ကျွန်တော်ဒါအစိပ်ပိုင်းတစ်ခုပါပဲဆိုတော့ကျွန်တော်ဒီမှာဒီ Upwork application မှာရှိတဲ့ဒီ time ကိုကျွန်တော်တို့ on လိုက်ပြီးရတယ်ကျွန်တော်တို့ဒီမှာကိုယ့်ရဲ့လုပ်ကိုလုပ်မယ်ဘာသာပြန်ပြီးထားပါတော့ဗျာကျွန်တော်ပြန်နေပြီစပြီးပြန်နေပြီအဲ့တော့ကျွန်တော်ပြန်တဲ့ဟာတွေတော့ခင်ဗျားတို့မပြောတော့ကျွန်တော်အချိန်ကြော်လိုက်မယ်ဗျာเนาะအချိန်ကြော်လိုက်မယ်ဒီမှာဒါလေးကိုကျွန်တော်ပြချင်တယ်အဲ့မှာဒီမှာသူဒီမှာ screen capture ဆိုပြီးရိုက်သွားပြီအဲ့မှာ screen capture ကျွန်တော်ရဲ့ screen ကိုသူဒီမှာရိုက်သွားပြီကျွန်တော်အလုပ်လုပ်နေတဲ့ဟာကိုသူဒီမှာ10 minutes 10 minute သူမှတ်တမ်းဝင်သွားပြီအဲ့တော့ကျွန်တော်တို့ရဲ့ဒီဘက်မှာသွားကြည့်10 minute မှတ်တမ်းအဲ့ဒါကျွန်တော် refresh လေးလုပ်ကြည့်လိုက်ပါနော်ဒီမှာ $2.5 စဝင်ဘာလို့လဲဆိုတော့ကျွန်တော်သူ့ရဲ့ rate ဒီ15တနာရီကို$15ဖြစ်တဲ့အတွက်ကျွန်တော်10 minute ဆိုတော့ကျွန်တော်$2.5စရပြီအဲ့တော့ကျွန်တော်အလုပ်ဆက်လုပ်မယ်အဲ့ဟာလေးကိုတော့ကျွန်တော်မပြတော့ဒီဟာကျွန်တော်9 မိနစ်ကြာရင်ကြာမယ်10 မိနစ်ကြာရင်ကြာမယ်ပေါ့နော်အဲ့ကြာရင်ပြန်ပြီးတော့ပြမယ်ပေါ့နော်ကျွန်တော်10 မိနစ်ပြည့်သွားတဲ့အတွက်ကျွန်တော်ပိတ်လိုက်ပြီဒီမှာကျွန်တော်တို့ဒီမှာခုနကကျွန်တော်ပြန်ဆက်ပြီပေါ့နော်အဲ့တော့ကျွန်တော်ဒါ refresh လုပ်လိုက်မယ်အဲ့ဆိုကျွန်တော်ခုန10 မိနစ်ပြည့်သွားတဲ့အတွက်ကျွန်တော်ဒီမှာ$5ဝင်ဒီမှာကျွန်တော်ယူလိုက်တဲ့အချိန်ဒီ20 မိနစ်ရှိတယ်တနာရီကို$15နှုန်းနဲ့ဆိုကျွန်တော်$5ရပါပြီဒါဒီကျွန်တော်ဒီ application နဲ့ login ဝင်ပြီးတော့မှာပေါ့နော်ပြီးတော့ဒီဟာလေးပြောပြခြင်းတယ်နော်ကျွန်တော်တို့ဒီ work diary မှာကျွန်တော်တို့သွားကြည့်လို့ရှိရင်ကျွန်တော်ဒီဘက်မှာဝင်ခဲ့တဲ့ဟောဒီမှာမြင်လား screenshot သူရိုက်ထားတာကျွန်တော်တို့ရဲ့လုပ်နေတဲ့ဟာကိုသူရိုက်ထားတယ်ပြီးရင်ဒီမှာ keyboard ဘယ်နှချက်နှိပ်တယ်လဲ mouse ဘယ်နှချက်နှိပ်တယ်လဲဒါတွေကစဒီမှာအချိန်နဲ့မြသူကမှတ်ထားတာအဲ့ဒါကိုကျွန်တော်တို့ဒီ hourly project တွေကကျွန်တော်တို့ဒီတနင်္ဂနွေနေ့ညကြလို့ရှိရင်ဒီ in review ကိုပို့တယ်နော် in review ကိုရောက်မယ်အဲ့ in review မှာclient ကကျွန်တော်တို့ဒီ hourly project တွေတော့သူ9ရက်အချိန်ရတယ်ကျွန်တော်တို့ရဲ့ work diary ကိုခုနပြောတဲ့သူ screenshot ရိုက်ထားကြည့်မယ်သူဘာသာပြန်တာဟုတ်မဟုတ်ကြည့်မယ်အဲ့ဒါပြီးရင် client က9ရက် review ဒီ9ရက် review လုပ်ပြီးတဲ့အခါမှာဒီ penny နဲ့ကိုရောက်မှာဒါကတော့သူအဆင့်ဆင့်သွားအောင်ပါပဲခင်ဗျားမဟုတ်တာသာမလုံးနဲ့သူကသူဟိုဒီဟာတွေက available ကိုထပ်ပေါင်းတော့မှာပဲပေါ့နော်ဆိုတော့ဒီကောင်9ရက် review ပြန်နေဒီမှာရောက်မယ်သူဒီ Fridays မှာပြီးမယ်အဲ့ဒါကိုဗုဒ္ဓဟူးနေ့ကျရင် available တွေကိုရောက်တပတ်လိုက်အဲ့လိုသွားတာကျွန်တော်တို့ login လုပ်ထားတဲ့အပေါ်မူတည်ပြီးတော့သွားတာဖြစ်တယ်ဆိုတော့နောက်တနည်းဒါကကျွန်တော် application နဲ့ပတ်သက်ပြီး login ဝင်ပြီးတော့မှာကိုကဥပမာပြကျွန်တော် design ဆွဲတယ်ဆိုရင်လည်းအဲ့လိုပဲပေါ့နော်ကိုက design လုပ်နေတဲ့ဟာကိုဒါလေးဖွင့်ထားပြီးတော့ကျွန်တော်တို့ design လုပ်နေရုံပဲသူဆွဲခိုင်းတဲ့ design ကျွန်တော်တို့ဆွဲနေရုံပဲဒါမှမဟုတ်ခင်ဗျ logo လုပ်နေတယ်ဒါမှမဟုတ် interpretation လုပ်နေတယ်ဆိုတော့ဒီဟာလေးကိုခင်ဗျဖွင့်ထားပြီးတော့ interpretation လေးလုပ်ပေးနေလိုက်သူတက်လာတယ်သူတို့ခိုင်းတဲ့လုပ်ပေးနေဒါလေးကိုသူ screenshot ရိုက်ထားမယ်ဒါမှမဟုတ်လည်းခင်ဗျသူ auto login လုပ်နေအဲ့ဒါလေးကသူဒီမှာနိုင်တွေကတက်လာပြီးတော့ဒီ work in progress မှာသူ auto
ဝင်လာမှာပေါ့နော်ဝင်လာမယ်ပေါ့နော်ဟောအဲ့တော့ဒါကကျွန်တော်တို့ဒီ application နဲ့ဝင်ပြီးတော့ကျွန်တော်ဒီ time sheet ကိုကျွန်တော်တို့ on ပြီးတော့မှကျွန်တော်တို့နိုင်နဲ့မြဝင်ရလာတဲ့နည်းပေါ့နောက်တစ်နည်းကဘာလို့ကျွန်တော်တို့အဲ့ဒီမှာ manual add လို့ရတယ်